အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champions League ပြိုင်ပွဲကြီးကပြန်စတဲ့အချိန်နောက်ဆင့်တက်မဲ့ဒီတစ်ပတ်ပွဲစဉ်တွေအများကြီးရှိလာတယ်။အဲ့ထက်မှာ၃ပွဲကိုကိုစီနိုင်ထားကြတဲ့အသင်းတွေအတွက်ဘယ်အသင်းတွေစောစောစီနောက်ဆင့်တက်သွားကြမလဲ။နောက်ထပ်ဘယ်အသင်းတွေကရော struggle ဖြစ်ပြီးတော့အခြေအနေဆိုးကြမလဲပေါ့။ဆိုတော့ကျွန်တော်တို့ Champions League မှာစိတ်ဝင်စားစရာအကောင်းဆုံးအုပ်စုက Real Madrid တို့ရဲ့အုပ်စုနဲ့ Manchester United တို့ရဲ့အုပ်စုဒီလောဆယ်မှာ Real Madrid တို့အုပ်စုကဒီကနေ့ညပွဲတွေမှာပါပြီးတော့ Manchester United ကတခြားရမှာပါ။ပထမဆုံးအနေနဲ့ပွဲကောင်းအနေနဲ့ Inter Milan နဲ့ Real Madrid ရဲ့ပွဲရှိတယ်။ဒီပွဲက San Siro ကွင်းမှာကမ်းမယ်။ Inter အနေနဲ့ကစားခဲ့တဲ့3ပွဲမှာ Real ကိုပြီးခဲ့တဲ့ပွဲစဉ်တုန်းက3ဂိုး2ဂိုးနဲ့ရှုံးထားတယ်ပြီးတော့မှ Mönchengladbach ကို2ဂိုးစီတေးကြပြီးတော့ Shakhtar နဲ့လည်းသူဂိုးမရှိသေးကြထားတယ်ဆိုတော့သူတို့အတွက်3ပွဲမှာ2ပွဲတည်1ပွဲရှုံးထားပြီးတော့ Real Madrid ကတော့ Shakhtar ကိုအိမ်ကွင်းမှာရှုံးပြီး Mönchengladbach ကိုတေးရေး Inter ကိုနိုင်ထားလို့သူတို့က4မှတ်ရထားတယ်ဆိုတော့ဒီနှစ်သင်းနေထားရကြည့်ရင်လက်ရှိနေထားရ Real ရော Inter ရောကခြေသွမ်းပိုင်းကအလောက်ကြီး strong မဖြစ်ဘူးဒါပေမဲ့ Inter Milan ကအခုနောက်ပိုင်းမှာတိုက်စစ်ပိုင်းဂိုးမြူလာပြီးတော့ဟိုတနေ့ကဆိုရင် Alexis Sanchez တို့ Lautaro Martinez ရောဒါအပြင် Lukaku ပါဂိုးမြူနေတာကြောင့်ဒီပွဲမှာ Real Madrid နဲ့တော်တော်လေးကိုအခက်တွေ့လာနိုင်တယ်သူပြည့် Real Madrid မှာအားထားရတဲ့နောက်ခံလူ Sergio Ramos မပါတာက leadership တယောက်ဆုံးရှုံးသွားတဲ့အတွက်ကြောင့် Zidane နဲ့ဒီပွဲကိုဘလူးပြင်ဆင်မလဲကလုံးဝကိုစိတ်ဝင်စားစရာပါကန်ရမှာကအီတလီက San Siro ကွင်းကြီးမှာကမှာဖြစ်ပြီးတော့မာဆန်နိုဂျိနနက်2နာရီခွဲမှာကမှာပါ Inter Milan အတွက် must win game ဖြစ်ပြီးတော့ Real Madrid အသင်းအနေနဲ့ဒီ Champions League နောက်ဆင့်တက်ချင်တော့ဒီပွဲကိုအနည်းဆုံးတေးကစားထားဖို့လိုပါတယ်ဒီအုပ်စုမှာ၄သင်းလုံးကဘာမဆိုဖြစ်လာနိုင်ပေမဲ့ Inter Milan ကဒီပွဲနိုင်ခဲ့မှသာဒီအုပ်စုမှာသူတို့အနေနဲ့မျှော်လင့်ချက်ထားလို့ရမှာပါဘရူးနေ့မှာအစောဆုံး2ပွဲရှိတယ်ဗျာအဲ့ဒါက Olympiacos နဲ့ Man City Borussia Mönchengladbach နဲ့ Shakhtar ပေါ့ Mönchengladbach ကပထမအကျော် Shakhtar ရဲ့ကွင်းမှာအမခန်း6ဂိုးပြတ်ထိနိုင်ထားတာဆိုတော့ဒီပွဲမှာဒါသူတို့နိုင်ခဲ့ရင်သူတို့အနေနဲ့နောက်ဆင့်တက်ဖို့တော်တော်ကိုအခြေအနေကောင်းတာပါခြေစွမ်းရလဲသူတို့ကဒီအုပ်စုမှာ9မှတ်ပြထားလို့ Real Madrid နဲ့ပွဲမှာရော Inter Milan နဲ့ပွဲမှာပါသူတို့3မှတ်ကိုစီရသိရဲ့နဲ့ကန်ဆိုးပြီးတော့တေချခဲ့တဲ့မှတ်တမ်းမှာ Mönchengladbach ဟာဒီနေ့ရာသီမှာလုံးဝကိုကောကောင်းအသင်းတစ်သင်းဖြစ်ပြီးတော့အားလုံးကိုခမန်းရကအောင်ပြုလုပ်ပေးနိုင်တဲ့အသင်းပါနောက်ထပ်တစ်ပွဲက Olympiacos နဲ့ Man City နဲ့ဟိုတနေ့ကရှုံးသွားခဲ့တဲ့ Spurs နဲ့ပွဲကရှုံးပွဲအတွက်ဒီပွဲကိုတော့တေချာပြင်ဆင်ဖို့လိုတယ် City ကလက်ရှိမှာဖက်ကွာဒီယိုလက်ထက်မှာရလက်တွေက Champions League မှာကောင်းပေမဲ့ပြည်တွင်းမှာတော်တော်လေးဆိုးနေတယ် Champions League 3ပွဲမှာ3ပွဲလုံးနိုင်ထားသလို Olympiacos က3မှတ်ပဲရထားတယ်သူတို့အနေနဲ့ဒီပွဲမှာမဖြစ်မနေအနိုင်ရဖို့လိုတယ် Man City ကပထမကျော် Olympiacos ကိုအိမ်ကွင်းမှာ3ဂိုးပြတ်နဲ့နိုင်ထားတဲ့မှတ်တမ်းရကြည့်ရင်အဝေးကွင်းသွားကစားရပေမဲ့ Manchester City အခြေအနေကောင်းမဲ့ပွဲမျိုးပါဆိုတော့အစောပိုင်းဖြစ် Mönchengladbach နဲ့ Shakhtar Olympiacos နဲ့ Manchester City တို့ရဲ့ပွဲကမြန်မာစံတော်ချိန်ည12:25မိနစ်မှာကမှာပါပြီးတော့မှည2နာရီခွဲမှာကမှာက IS နဲ့ Midtjylland Liverpool နဲ့ Atlanta တို့ရဲ့ပွဲလည်းရှိပါတယ်ဒီအုပ်စုမှာတော့ Liverpool က clear favorite ဖြစ်နေပြီးတော့ Atlanta ကွင်းမှာ9ဂိုးပြတ်နိုင်ထားတာပါဒီညမှာ Mohamed Salah က COVID ကြောင့်ထပ်ပြီးလွဲချုံမှာဖြစ်သလို James Milner က Trent Alexander-Arnold နေရာမှာကစားနေရတယ်အခု Fabinho ဒဏ်ရာကပြန်လဲပြေးဝလာတာဟာ Liverpool တို့တော်တော်လေးကန်ကောင်းတာပါလက်ရှိခြေစွမ်းရတော့ Liverpool နေနဲ့ Atlanta ကိုမနိုင်စရာအကြောင်းတော့မရှိဘူးတခုပဲရှိတယ် Atlanta ဟာကစားပုံကောင်းတဲ့အတွက်ပထမအကျိုးကဂိုးပြတ်ရှုံးထားပေမဲ့သူတို့အနေနဲ့ဘာမဆိုလုပ်ပြနိုင်တဲ့အခြေအနေမျိုးရှိတယ်ဒါပေမဲ့ Open Game ဖြစ်တဲ့ကြောင့် Asian Liverpool ပဲအခြေအနေကောင်းမဲ့ပွဲပါနောက်ထပ်တစ်ပွဲကတော့ဒီအုပ်စုရဲ့အရေးပါတဲ့ပွဲအဖြစ် IS က Midtjylland ပေါ့ဒီပွဲသာ IS နိုင်ခဲ့ရင်သူတို့အနေနဲ့ဒီအုပ်စုမှာသူတို့အနေနဲ့9မှတ်ရသွားရင် Liverpool နဲ့အတူနောက်တစ်ဆင့်တက်နိုင်ဖို့ရှိတယ်ဒါအိမ်ကွင်းလည်းဖြစ်တယ်ခြေစွမ်းလည်းကွာဟာတဲ့ကြောင့် IS ပဲနိုင်ဖို့ရှိတာပါနောက်ထပ်စိတ်ဝင်စားစရာက Bayern Munich ပါပွဲတိုင်းနိုင်နေတဲ့ Bayern အတွက်အိမ်ကွင်းမှာ Salzburg ကိုတော့သူတို့အနေနဲ့ ACC အသာစီးရယူနိုင်တာပါ Bayern ကဒီနေ့ရာသီအတွက်မှာပေးသက်တွေမထင်မှတ်လောက်အောင်ခြေစွမ်းပြနေလို့3ပွဲမှာလည်းသူတို့12ဂိုးသွင်းပြီး3ဂိုးပြန်ပေးထားရတယ်9မှတ်ရထားတယ် Salzburg က1မှတ်ပဲရထားတယ်လက်ရှိခြေစွမ်းရ Bayern Munich အသင်းအနေနဲ့အိမ်ကွင်းမှာအဲ့ဒီပွဲနိုင်လိုက်ရင်နောက်ဆင့်တက်ပြီးအနည်းဆုံးသူတို့အနေနဲ့နောက်ဆင့်တက်ဖို့တီး1မှတ်လောက်ရရင်တော်တော်လေးအခြေအနေကောင်းတယ်လက်ရှိအခြေအနေက Bayern အနေနဲ့ခြေစွမ်းပိုင်းလဲကွာဟမှုအရန်ကြီးတဲ့ကြောင့် Bayern Munich ပဲအခြေအနေကောင်းမဲ့ပွဲပါနောက်ထပ်တစ်ပွဲကတော့ Bayern Munich တို့ရဲ့အုပ်စုမှာပဲ Atletico Madrid က Lokomotiv Moscow နဲ့ခံရမယ် Atletico ဟာပြီးခဲ့တဲ့ပထမအကျော်တုန်းကတီးချခဲ့တဲ့သူတို့အနေနဲ့တော်တော်လေးကိုကန်ဆိုးပြီးတီးချခဲ့ပေမဲ့ဒီပွဲမှာတော့မဖြစ်မနေသူတို့က3မှတ်အရယူရဖို့ရှိတယ်ဘာကြောင့်လဲဆိုတော့ Atletico Madrid ကဒီပွဲမှာသာသူတို့ချွတ်ချော်ခဲ့ရင်သူတို့အသင်းလဲတော်တော်လေးကိုဒုက္ခရောက်နေတယ်တိုက်စစ်ပိုင်းမှာ Luis Suarez မပါလို့ Atletico Madrid မှာအားနည်းနေပေမဲ့ Joao Felix ကလည်းခုနောက်ပိုင်းမှာဂိုးတွေပြန်သွင်းထားတယ်ဒါပေမဲ့ Lokomotiv Moscow ကနောက်ဆုံး6ပွဲမှာတပွဲပဲနိုင်ပြီး
4ပွဲရှုံးတပွဲတီချထားပေမဲ့အက်တလက်တီကိုမတ်တွေကတော့အဲ့ဒီ6ပွဲမှာ9ပွဲနိုင်တပွဲတီချထားတာပါဆိုတော့ခြေစွမ်းလည်းအရန်ကွာတဲ့အတွက်ကြောင့်အက်တလက်တီကိုမတ်တွေအနေနဲ့ပထမကြော့မှာတကူစီတီချခဲ့ပေမဲ့ဒီပွဲမှာတော့သူတို့အနေနဲ့အခြေအနေတော်တော်လေးကောင်းနိုင်ပါတယ်နောက်ထပ်ပွဲတွေထဲမှာတော့မာဆေးကပိုတိုနဲ့ကစားဖို့လည်းရှိတယ်မာဆေးရဲ့လက်ရှိအခြေအနေကပြည်သစ်မှာချန်ပီယံလိဝင်စရာကစားကမာဆေးဟာတော်တော်လေးကောင်းမွန်နဲ့ပြိုင်ဘက်တွေကိုချိန်ချောက်နိုင်မယ်လို့ထင်ခဲ့ပေမဲ့တကယ်တမ်းမှာမာဆေးရဲ့ခြေစွမ်းကတကယ်ကိုစိတ်ပြက်စရာပါလက်လောနေထားရပိုတိုကပထမကြော့တုန်းကမာဆေးကိုနိုင်ထားတဲ့မှတ်တမ်းအရ3ဂိုးပြတ်နဲ့နိုင်ထားတဲ့ခြေစွမ်းအရဒီပွဲမှာသူတို့တီးတမတ်ရရင်ပဲနောက်ဆင်တက်ဖို့အခြေအနေကောင်းပါတယ်လက်ရှိမှာတော့မာဆေးကပြည်သစ်လိမှာ6ပွဲမှာ3ပွဲနိုင်3ပွဲရှုံးပြီးတော့ပိုတိုကတော့နောက်ဆုံး6ပွဲမှာသူတို့9ပွဲနိုင်1ပွဲရှုံးထားတာပါလက်ရှိခြေစွမ်းရကြည့်ရင်ဒီအုပ်စုမှာမန်ချက်စတာစီးကပွဲတိုင်းနိုင်ပြီး9မှတ်ရထားပေမဲ့ပိုတိုက6မှတ်အိုလံပီယာကိုက3မှတ်နဲ့မာဆေးက1မှတ်မမရသေးဘူးမာဆေးအနေနဲ့ချန်ပီယံလိကိုနောက်ဆင်တက်ချင်ဒီပွဲကိုနိုင်ပြဖို့လိုအပ်သလိုယူရိုပါလိဝင်မှုရဖို့အတွက်ကလည်းဒီပွဲကအရေးပါတယ်ဆိုတော့အိမ်ကွင်းလည်းဖြစ်တယ်ပိုတိုကစားပုံကောင်းပေမဲ့ပြင်သစ်မြန်မာတော့မာဆေးတစ်ခုလုံးပြနိုင်ဖို့ရှိတာပါချန်ပီယံလိရဲ့ဒီတစ်ပတ်ကံမဲ့ပွဲမှာအစောပိုင်းပွဲ2ပွဲအဖြစ်မူချင်ကလပ်နဲ့ရှက်တာဒိုညက်အိုလံပီယာကိုနဲ့မန်ချက်စတာစီးတီးဒီနှစ်ပွဲကတော့မြန်မာစံတော်ချိန်ည12:25မိနစ်မှာကမှာပါပြီးတော့မှနနက်2:00နာရီခွဲမှာတော့ IS နဲ့မီချီလန်ရှိတဲ့အက်တလက်တီကိုမတ်ဒရစ်နဲ့လိုကိုမိုတီမော့စကိုဘိုင်မြူနစ်ကဆာ့ဘတ်နဲ့အင်တာမီလန်နဲ့ရီယယ်မက်ဒရစ်လီဗာပူးနဲ့အက်တလန်တာနဲ့မာဆေးနဲ့ပိုတိုတို့ရဲ့ပွဲရှိပါတယ်အုပ်စု A မှာဆိုရင်ဘိုင်မြူနစ်နဲ့အတူအက်တလက်တီကိုမတ်ဒရစ်ရဲ့လိုကိုမိုတီရဲ့ RB ဆာ့ဘတ်တို့ကဘယ်သူတက်လာမလဲအုပ်စု B မှာတော့ရီယယ်မက်ဒရစ်အင်တာမီလန်ရှက်တာဒိုညက်နဲ့မူချန်ကလာဘတ်တို့ဘယ်သင်းတွေအခြေအနေကောင်းနိုင်မလဲအုပ်စု C မှာတော့ပွဲတိုင်းနိုင်ထားတဲ့မန်စီနဲ့အတူပိုတိုလာအိုလံပီယာကိုလာမာဆီလာနောက်ဆင်တက်နိုင်တာကအုပ်စုဒီမှာတော့လီဗာပူးကလည်းပွဲတိုင်းနိုင်ထားလို့သူတို့လာတမတ်လောက်နဲ့တင်သူတို့နောက်ဆင်တက်နိုင်တယ်အုပ်စုဘီမှာလီဗာပူးလိုပဲနောက်ဆင်တက်မဲ့အသင်းက IS လာအက်တလန်တာလာစောင့်ကြည့်ရမယ်ဒါကတော့ကျွန်တော်တို့ချန်ပီယံလိပြိုင်ပွဲရဲ့ဗဒူးနေ့ပွဲတွေအကြောင်းကိုသုံးသပ်ပေးတာပါဆိုတော့ချန်ပီယံလိပြိုင်ခွင့်ကြီးကိုပုံမှန်အားဖြင့်အပတ်စဉ်အင်္ဂါနဲ့ဗဒူးနေ့တွေမှာဂျာရက်တွေမှာကျင်းပပြီးတော့ချန်ပီယံလိပြိုင်ပွဲရဲ့ဒီနေ့ရာသီဖိုင်နယ်ကိုတော့အစ္စတန်ဘူမှာပဲပြန်ကျင်းပမှာပါပြီးခဲ့တဲ့နေ့ကချန်ပီယံလိဘူလူပွဲကိုကျင်းပဖို့ရာထားရင်ကမထင်မပဲကိုဘေးဖြစ်လိုက်တဲ့အတွက်ချန်ပီယံလိပြိုင်ပွဲတွေကိုတနည်းနောက်ရွှေ့ခဲ့ရတာပါဆိုတော့ဒီနေ့ပြိုင်ပွဲရဲ့ final ကိုလည်းအစ္စတန်ဘူတူရကီမှာကျင်းပမှာဖြစ်ပါတယ်ဆိုတော့ဒါတွေကတော့ဘရူးနေကံမဲ့ချန်ပီယံလိပွဲစဉ်အကြောင်းကိုသုံးသပ်ပေးကြတာဖြစ်ပြီးပြည်သက်တွေနေနဲ့ကျွန်တော်တို့ပြောတဲ့ရီယယ်မက်ဒရစ်နဲ့အင်တာမီလန်ရဲ့ပွဲလီဗာပူးနဲ့အက်တလန်တာမန်ချက်စတာစီးတီးပွဲအပါအဝင်တကယ်စိတ်ဝင်စားစရာပွဲကောင်းတွေမှာဘလို့ရလက်တွေထွက်ပေါ်မလဲဆိုတာကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ